လူတိုင်းမလုံနိုင်တဲ့ brighter လက်တွေကိုထက်ထဲဝင်ဝင်လောက်ကိုင်းနေလို့ချီချိုခဏရသူကိုထုံးမင်းအားလုံးပဲမင်္ဂလာပါဗမစ်နောင်ကနေကြိုဆိုလိုက်ပါတယ်တက်တဲ့ခက်ခဲလာတဲ့ခေတ်ထဲမှာအဆင်မပြေတဲ့သူတွေကတရက်ထက်တရက်ပုံများလာခဲ့ပါတယ်ယောဂမကုနိုင်တဲ့လူနာတွေဆုံးဖြစ်ခံထားရတဲ့အဖိုးအဖွားတွေကျောင်းစီမတက်နိုင်တဲ့ကလေးတွေလည်းရှိလာခဲ့ပါတယ်အဲ့ဒီအချိန်မှာ brighter စိတ်ထက်နဲ့လူမျိုးမရွေးဘာသာမရွေးကိုညင်ရင်နမဲကြည်လာခဲ့သူကတော့ကိုထုံးမင်းဖြစ်ပါတယ်ကိုထုံးမင်းကတယောက်ဆောင်တယောက်ဖြစ်ပြီးရုပ်ရှင်ဇာတ်ကားတွေမှာတယောက်ဆောင်ခဲ့ပူပါတယ်။နမဲကြည့်မင်းသားမြင့်မြတ်တဲ့အတူကျွန်တော်ဆိုမီယာဆိုတဲ့ရုပ်ရှင်ဇာတ်ကားမှာပါဝင်ဖူးတဲ့သူတယောက်ပါ။ကိုထုံးမင်းကတမီဟိန်တိုဘာသာဝင်ဖြစ်ပြီးတော့အရင်ကတည်းကပရိုက်တာလောက်ကိုဝါသနာပါသူပါ။လူဘဝကိုရောက်လာတာဟာသူ့အတွက်အနည်းပညာလောက်ဖို့နဲ့ပရိုက်တာလောက်ဖို့အတွက်ဖြစ်တယ်လို့ခံယူထားသူဖြစ်ပါတယ်။ကိုထုံးမင်းကပရိုက်တာလောက်တွေကိုကိုဗစ်ကာလမှာကတည်းကစတင်ပြီးလောက်ကန်ခဲ့ပါတယ်။တငယ်ချင်းတွေနဲ့စူပေါင်းပြီးတော့15ရွယ်ဝဲကနွားပတဲ့သူတွေကိုဝေးပေးခဲ့ပါတယ်။လူတန်းတဲ့အကြောင်းအရာတွေကိုလည်းအမတ်တရဖြစ်အောင်လို့ online ပေါ်မှာတင်ရကနေတခြားလူတွေကလည်းတစိမ့်ခံဖြစ်လှုပ်ပေးဖို့ကိုထုံးမင်းကိုအကူအညီတောင်းကြပါတယ်။အဲဒီကနေကိုထုံးမင်းကဇက်တိုက်လှုပ်ဖြစ်လာခဲ့တာပါ။ကိုထုံးမင်းဟာလူမျိုးမရွေးဘာသာမရွေးလူတန်းပေးနေသူတယောက်ပါ။အခုဆိုရင်စက်သိန်းပေါင်း9000ကျော်ကိုအကျိုးဆောင်လူတန်းပေးနိုင်ပြီဖြစ်ပါတယ်။မြမပြည်ထဲမှာဒုက္ခရောက်နေသူကိုလူတန်းချင်မိမဲ့အလူရှင်ကနိုင်ငံသားကိုရောက်နေတဲ့အခါကိုထုံးမင်းကနေစင်လှူဒန်းကြပါရင်ကိုထုံးမင်းကတိတိကျကျလောက်တတ်သူဖြစ်တာကြောင့်အလှရှင်ရဲ့ရောကြီးမှုကိုလည်းအပြည့်အဝရရှိထားသူပါကိုထုံးမင်းက brighter လောက်ကိုနမဲကြီးချိန်ရုံလောက်နေတာမဟုတ်ဖဲစေတနာပပလောက်နေတာကတော့သူ့ရဲ့လူတွေကပေါ်ပြနေပါတယ်ကိုထုံးမင်းရဲ့စေတနာစစ်မှန်မှုကြောင့်ရောကြီးကြီးလှူဒန်းတဲ့သူတွေများပြားလာသလုံးအခက်ခဲဖြစ်နေသူတွေလည်းအဆင်ပြေသွားကြပါတယ်ကိုထုံးမင်းကသူ့ရဲ့ကိုပိုင်အချိန်တွေထက်ကနေဖက်ပြီးတော့ brighter အတွက်ကြိုးဆောင်ပေးနေသူပါအလူတန်းစင်းတွေကိုအတိအကျမှတ်သားပြီးအလူရှင်တွေဝမ်းသာရအောင်ဗီဒီယိုလေးရိုက်ကူးပြီးတင်ပေးရပါတယ်။ Brighter လောက်ကိုလုံးနေပေးမြလဲဝေဖန်ချင်းသူတွေကလည်းများပါတယ်။ဗီဒီယိုရိုက်ပြီးတင်ရတာကအလူရှင်မူတီတာပွားနိုင်အောင်ဖြစ်ပေမဲ့လည်းတချို့တွေကတော့အထင်လွဲကြတာပါ။ Brighter လုံးရင်းနဲ့တချို့တွေကအသက်ကိုချင်းချောက်တာမျိုးကိုလည်းပို့ထုံးမြတဲ့ကြုံခဲ့ရပူပါတယ်။သူကဝေဖန်သူတွေရှိပေမဲ့လည်းဝေဖန်မှုတွေအကြောင်းနောက်ဆုံးမသွားပဲဆက်လက်လုပ်ကင်သွားမှာဖြစ်ပါတယ်။သူကြောင့်အဆင်ပြေသွားတဲ့မိသားစုရဲ့အကြောင်းကိုပြန်တွေးယုံနေရှေ့ဆက်ပြီးလုံနိုင်ဖို့ခွန်အားတွေရှိလာတာလို့ဆိုပါတယ်။အခုဆိုရင်အခက်အခဲတစ်ခုခုကြုံနေရသူကိုတွေ့ရင်ကိုထုံးမင်းကိုအရင်ဆုံးသတိရကြပါတယ်။ကိုထုံးမင်းကိုကူညီပေးဖို့တောင်းဆိုကြသလိုအလူရှင်တွေကလည်းလှူဒန်းပေးကြပါတယ်။ Brighter လောက်ကလှုပ်ချင်သူတွေရှိပေမဲ့လည်းအခွင့်အရေးချင်းမပေးတာကြောင့်မလုံနိုင်သူတွေရှိပါတယ်။ဒီလိုအချိန်မျိုးမှာတော့ကိုထုံးမင်းကကူညီပေးဖို့အတွက်စဉ်သိဖြစ်နေပါတယ်။ကိုထုံးမင်းရဲ့ရည်မှန်းချက်ကတော့တစ်ချိန်မှာမိဘမဲ့ခေယာနဲ့ဘိုးဘရိတ်သားကိုထူထောင်မှုအထွတ်ဖြစ်ပါတယ်ဝေဖန်မှုတွေရှိနေပေမဲ့လည်း brighter လောက်ကိုဆက်လုပ်သွားမယ်ကိုထုံးမင်းနဲ့ပတ်သက်ပြီးပရိသတ်တို့ရဲ့အမြင်ကိုလည်းပြောပြသွားကြပါအောင်ရှင်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်celebrity သတင်းများအတွက် Maria Page ကို like and follow လေးလုပ်ခဲ့ကြပါအောင်နော်နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေ